မင်္ဂလာပါဒီနေ့မက်ကပ်ပရိုင်သင်ခန်းသားလေးမှာတော့ကျွန်တော်ရှေ့သင်ခန်းသားလေးမှာပြောပြခဲ့တဲ့ဆော့ကီးဝတ်နဲ့တွဲပြီးတော့သုံးတဲ့အခါမှာဆော့ကီးဝတ်ကိုပို့ပြီးတော့ပါဝါဖူးဖြစ်စေတယ်တခြားကီးဝတ်လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်เนาะရှေ့သင်ခန်းသားမှာဆိုရင်ကျွန်တော်ဆော့ကိုဘယ်လိုသုံးခဲ့လဲဆော့ကိုဘယ်လိုသုံးခြင်းမြင်ပြသက်တွေဘယ်လိုရလာသေးလဲဆိုတော့ကျွန်တော
explicit ဆိုတဲ့ keyword တွေကြောင်းပြောလိုက်မယ်နော် explicit ဆိုတဲ့ keyword တွေကြောင်းပြောလိုက်မယ် explicit ကဘယ်လိုသုံးလဲဆိုတော့ကျွန်တော်တို့ h equal 2ဒီမှာ define လိုက်ပြီးအဲ့တော့ h ကို equation ခေါ်လိုက်တဲ့အခါမှာဆိုရင်2ဖြစ်တယ်ဒါရသိရဟုတ်ပြီအဲ့လိုပဲ h ကို simple abbreviation နဲ့ခေါ်လိုက်တဲ့အခါမှာဆိုလည်းဒီလိုလေးသူကထွက်နေမယ်နော်အဲ့ဒါကိုဟုတ်ပြီကျွန်တော် a square minus d square ကို solve d ဆိုပြီးကျွန်တော်ဘယ်အောင်လုံမဲမသိဘူး h က h နဲ့ d နဲ့ဆိုရင်ဒီမှာ h အပေါ်မှာ define လုပ်တာလုပ်ခဲ့တာပဲဒီဥသာဘာလို့ရှာမှမသိရဘူးကျွန်တော်သိရတော့အောင်ဒါဆိုရင် d လို့လုပ်လိုက်မယ်နော်အဲ့ဒါဆိုရင် h ကဒီမှာသူကသိရလေသိရတဲ့အခါမှာ d square equal ဆိုပြီး a square ဖြစ်သွားမယ် a square မှာဒါကြီးသွင်းရတဲ့အခါမှာ2ရယ် minus 2ရယ်ဆိုဖြစ်သွားမယ်ဒီကိုရှာဟုတ်ပြီအဲ့တော့8ကိုပြန်ရှာမယ်ကျွန်တော်ရှိမှလည်းပြောခဲ့ပြီ8တန်မိုးကိုသူက variable ဒီမှာသတ်မှတ်ပြီးသားနော်အမ best sort variable ဆိုပြီးရှိတင်ကမ်းတော့ပြောခဲ့တယ် best sort variable ဆိုတာ variable သတ်မှတ်ခဲ့တယ် variable သတ်မှတ်ခဲ့ပြီးသားကြီးကိုဒီမှာသူက variable သတ်မှတ်ခဲ့ပြီးသားကြီးကိုကျွန်တော်တို့ကဒီမှာပြန်ပြီးတော့ solve ခိုင်းနေရင်သူက best sort variable ဆိုပြီးမှပြနေမှာဖြစ်တယ်နော်အဲ့လိုလုပ်လို့မရအောင်အဲ့တော့ကျွန်တော်တို့ဒီမှာရှင်းဖို့ဆိုရင်ဓာကြီးကိုပြန်ပြီး clear လုပ်ရမယ်ဆိုပြီးကျွန်တော်ပြောခဲ့တယ်အမ clear h ဆိုပြီး h term ကို clear လုပ်တဲ့အခါမှာဒီမှာ h term ကိုတောင်းတဲ့အခါမှာ h term ကိုတောင်းတဲ့အခါမှာh တောင်မရှိတော့ဘူးအဲ့တော့ h ကို symbolic calculation နဲ့တောင်းတဲ့အခါမှာလည်း symbolic abbreviation နဲ့တောင်းတဲ့အခါမှာလည်း h က h ပဲဖြစ်ပါတယ်ဆိုပြီးမှပြီးနေအဲ့ဒါကိုမှကျွန်တော်ဒီဥစားလေးကိုပြန်ရှင်းလိုက်တယ်ဒီဟာလေးကိုပြန်ပြီးဒီ equation ကိုပြန်ရေးလိုက်တယ်ဆိုလို့ဆိုတော့ h ကိုဆိုရင် d ကို d က constant ဆိုပြီးဖြစ်သွားပြီးတော့ h ကိုဒီလို equation ထုတ်ပြီးအဲ့လိုမဟုတ်တော့ဘယ်နဲ့အခုကျွန်တော်ပြောမယ်ဒီ explicit ကိုဘယ်လိုသုံးသလဲဆိုတော့အဲ့ explicit ကိုဒီမှာ h ကိုဘယ်လိုမျိုးအကုန်လုံး clear all clear မလို့ပဲနဲ့ကိုအသုံးပြုတဲ့ equation မှာပဲ h ကို clear လုပ်မယ် clear လုပ်ပြီးတော့ h term ကိုရှင်းထုတ်လိုက်ပြီးရမှာအဲ့ h term ကိုရှာမယ်ဆိုတဲ့ပုံစံမျိုးသုံးညင်တဲ့အခါမှာ explicit ကိုသုံးတယ်အဲ့တော့ကျွန်တော်ပြန်ပြလိုက်မယ်ဒီမှာ h equal 2လို့ဒီမှာကျင်ညာလိုက်တယ်နော်ကျင်ညာလိုက်တဲ့အခါမှာဒီမှာ solve h ဆိုပြီးတော့ h ကိုရှင်းခဲ့မရအောင်ဒီမှာပုံစံနဲ့ပဲတူတူပဲမရဟုတ်ပြီအဲ့ဒီမှာကျွန်တော် explicit ဆိုပြီးမှထည့်လိုက်တယ်ထည့်တဲ့အခါမှာ enter လိုက်မယ် enter လိုက်တဲ့အခါမှာဆိုရင်သူကဒီလိုမျိုးလေးထွက်ပြီးရယ်ဒီလိုမျိုးလေးထွက်ပြီးရယ်နော်ဒီမှာကြည့်ပါနော် h equal တောင်းတဲ့အခါမှာ h က2ဖြစ်တယ်နော် h က2ဖြစ်တယ်အဲ့လိုမျိုး h equal 2ဖြစ်တဲ့ဥစ္စာအဲ့ h ကိုဒီသတ်မှတ်ခဲ့တဲ့ h ကိုသူက suppress လုပ်လိုက်တယ်ဆိုတော့ပြီးခဲ့တဲ့ h ကိုဖျောက်ပလိုက်ပြီးရမှာ h ကိုပြန်ပြီးရှားပေးရတဲ့သဘောမျိုးဖြစ်တယ်နော်အဲ့လိုရမယ်ဒီမှာလည်းဥပမာထပ်ကြည့်မယ် mean quadratic equation ဆိုရင်ကျွန်တော်တို့ quadratic equation မှာကြည့်လိုက်မယ်နော်ဒီမှာပုံမှန်တိုင်းပဲ solve h ဆိုရင်တောင်းရင်မဘတ်ဆော့ variable ဖြစ်နေဘာလို့ h ကိုကျွန်တော်ပြီးခဲ့တယ်မဟုတ်ဘူးဒီမှာ explicit နဲ့တောင်းရတဲ့အခါမှာဆိုရင်ဒီ h term ကိုသူဖျောက်လိုက်တယ်ဖျောက်ပြီးတော့ဒီ equation မှာဖျောက်ပြီးလုပ်ရတဲ့အခါမှာဆိုရင်ဒီမှာ h ကိုဒီ equation နဲ့ပြန်ထွက်ပြီးရနောက်တစ်ခုဒီမှာ function เนาะ function ဆိုလို့အဲ့လိုပဲ g of ဒီမှာအရင်မှာပြောခဲ့တာ f of ဆိုပြီးလုပ်ခဲ့တယ်ဥပမာဒီမှာ g of ဆိုပြီးเนาะ g of a b c ဆိုလုပ်ခဲ့တယ်အဲ့မှာဆိုရင်ဒီအကုန်လုံးကို solve ဆိုတက်လို့မရဘူးတတိယခုတတိထားမယ်ဒီမှာတတိထားမှာတခုတတိထားမှာe o h ကို b o c ကိုအကုန်လုံးကမတိကိန်းနေဖြစ်လာရတယ်ဘာလို့ရှာမှာလဲ h ကိုရှာမှာဆို h ကိုရေးပြရမယ် a ကိုရှာမှာဆို a ကိုရေးပြရမယ်ကျွန်တော် h ကိုရှာမယ် a ကိုရေးပြမယ်အကုန်လုံးက best sort ပဲဖြစ်နေတယ်ကျွန်တော်တောင်းတဲ့ကျွန်တော်တောင်းတဲ့ h ကကျွန်တော်တောင်းတဲ့ h ကတန်ဖိုးကပေးပြီးသားဖြစ်နေတယ်ဒါလို့ a လို့ပါအောင်ဆိုရင်ရတယ်ကြည့်လိုက်မယ်နော် a လို့ပါအောင်ဆိုရင်သူက h နေရာမှာထည့်ပြီးတော့တွက်ပြီးတယ်ကျွန်တော်က best sort ပဲဆိုတော့အဲ h တန်ဖိုးကိုကျွန်တော်တို့တောင်းတဲ့ variable တန်ဖိုးကိုကျွန်တော်တို့define ပြီးသား define ပြီးသားလို့ဆိုတာထပ်တောင်းရင် method ပြီးလို့ဆိုပြရတယ်အဲ့မှာဒီမှာ explicit လို့ရတဲ့အခါမှာဆိုရင်ကြာတော့ဒီမှာထွက်ပြီးရနော်နောက်တစ်ခုရှိတာဒီမှာတော့ a နဲ့ a နဲ့ h နဲ့လို့တန်းတွဲယူမရအောင်အဲ့လိုတန်းတွဲရင် aa ဆိုရဲ aa ဆိုရဲဆိုတာ variable တစ်ခုဖြစ်သွားမယ်အဲ့လိုမဟုတ်ဘူးね a နဲ့ h နဲ့ဆိုအဲ့လိုမျိုးလုံးမှာ aa ဆိုတာဖြစ်မယ်နော်ဒီလိုပုံစံဖြစ်မယ်အဲ့ဒါလေးမမေ့သေးဘူးနောက်ပြီးတော့ဒီမှာ g နေရာမှာ abc နေရာမှာဓာတ်ရိုက်တွဲနေတဲ့အခါမှာ h term ကိုဒီမှာပြန်ထွက်သွားမယ်နော် h term ကိုထွက်သွားမယ်အဲ့တော့ explicit ဆိုတာလေးကိုနားလည်မထင်ပါဘူးเนาะ explicit ဆိုတာဒီ equation မှာเนาะကိုလိုချင်တဲ့ variable ကပေးခဲ့တယ်ဆိုရင်အဲ့ဒါလေးကိုပြန်ပြီး suppress ဆိုပေးခဲ့တဲ့ variable ကိုတန်ဖိုးကို define variable ကိုခဏလောက်ဖိထားလိုက်ပြီးရမှာသူအဖြေကိုထုတ်ပြရမှာဖြစ်တယ်เนาะအဲ့လိုမျိုးသွားလေးဖြစ်တယ်အဲ့ဒါလေးကိုရှင်းမှတ်တာပြင်မယ်
Now we assume. Assume ဆိုတာသိရဲ use တာเนาะ assume ဆိုတာ use တယ်เนาะ h ကိုဒီမှာကျွန်တော် h ကို real ပေါ့ဒါ modify expression ပေါ့ဒါ expression တွေနဲ့လိုရဲ့ရေးမယ် Mathcad Prime မှာလိုရဲ့ရေးမယ်ဒီမှာ assumption ပေါ့ဒါကတော့ဒီမှာသူ့ရဲ့အဓိပ္ပာယ်ဖြစ်တယ်ပေါ့เนาะ h က real ဖြစ်ပါတယ်เนาะအဲ့တော့ a က real ဖြစ်တယ်ဆို a ဒီ real နဲ့မှာဒါရသိပါတယ်လေเนาะ a က integer ဖြစ်မယ် h က a နဲ့ကြီးမယ်ဆိုတာ a နေမှာတကူဖြစ်နေတယ်ပေါ့เนาะเนาะ greater than a လို့ပြောတယ်အမှ a နေရာမှာဥပမာ h equal h greater than 1လို့ h greater than 10လို့နော် greater than တော့ equal ပေါ့နော်ဒါရင်းလည်းတကူဖြစ်နေတယ်ဒါရင်းကိန်းကနေတကူဖြစ်နေတယ် less than တော့ equal နော် real range ပေါ့အမှဒါမျိုးတွေ even စုံကိန်းတွေနော် odd မှာကိန်းတွေပေါ့အဲ့လိုမျိုးဖြစ်နေတယ်အမှ assume မှာအဲ့ဒါတွေအကျုံးဝင်တယ်အဲ့တော့ assume ကိုဘယ်လိုသုံးလဲဆိုတကူသတိထားမယ်ကျွန်တော်ဒီပြောခဲ့တဲ့နော်ပြောမဲ့ဒီဥစ္စာတွေအကုန်လုံးဒီမှာပြန်ကြည့်လိုက်မယ်ဒီ explicit တို့ assume တို့ fully တို့အဲ့ keywords တွေ keywords 3ခုလုံးက soft နဲ့တွဲသုံးတာဖြစ်တယ်เนาะ soft ကိုပို့ပြီးတော့ powerful ဖြစ်ပြီးတော့ပို့ပြီး handle လုပ်နိုင်မှုတွေထောက်ပံ့ပေးတယ်နောက်တစ် keywords တွေဖြစ်တယ်เนาะသူ့တက်တက်နဲ့သုံးတာမျိုးရန်ရှားတယ်เนาะအဲ့တော့အခုပြောဆောင်မှာရ soft နဲ့တွဲသုံးတာတွေကိုပြောမှာဖြစ်တယ်เนาะအဲ့တော့အဲ့ assume ကို soft နဲ့ဘယ်လိုတွဲသုံးမလဲဆိုတော့ပြလိုက်မယ်ဒီမှာအပေါ် clear a ဆိုတာအပေါ် abc တွေကိုကျွန်တော်ပါနေမှာသိလို့clear a ဆိုလိုက်တာဖြစ်တယ်เนาะ abc တို့ဘာလို့ကျွန်တော်မော်ဒီမှာ symbolic abbreviation ဖြစ်တာဖြစ်တဲ့ h တို့ a တို့ b တို့ c တို့ကိုကျွန်တော် clear လုပ်ထားလိုက်မယ်เนาะ clear လုပ်ထားလိုက်မယ်အဲ့ခါမှာဆိုရင်ဒီမှာ h2 - 1နဲ့ i2 နဲ့ h2 - 2နဲ့ sort လုပ်ရတဲ့ခါမှာဆိုရင် result လွတ်ထွက်နေမယ်ဒါရှင်းတယ်ဒီ id ရှင်းတယ်เนาะအဲ့လိုရှင်းတယ်ရှင်းပြီးမှเนาะအဲ့ဒါကိုကျွန်တော် assume ဆိုပြီးမှလုပ်လိုက်မယ် assume h က real ဖြစ်ပါတယ်ဆိုတာ ਨੇ ဒီလိုလေးထွက်တာเนาะ h က real ဖြစ်တာ ਨੇ ဟောအဲ့လိုမျိုးလေးအဲ့လိုပုံစံလေးထွက်သွားမယ်เนาะ real ဖြစ်တယ်ဆိုတော့လေလို့ပြဒီမှာဒီ equation လေးရေးတာကိုမှတ်မိမယ်เนาะဒီ equation ရေးတာက control equal ဆိုတဲ့ကမှာဘိုးလေးနဲ့ equation ကဘိုးလေးနဲ့ဖြစ်နေမှာဖြစ်တယ်เนาะအဲ့လိုလေးဖြစ်နေမှာဖြစ်တယ်เนาะဟုတ်ပြီအဲ့တော့ဒါ real ဖြစ်တာနောက်တစ်ခုเนาะ h ကတကယ်လို့ integer ဖြစ်မယ်ဆိုတာလို့ h က integer ပဲ assume လို့နဲ့ h က integer ဖြစ်မယ်ဆိုတော့ဒီကြီးကနေ1ပဲဖြစ်သွားပြီเนาะဒီမှာ integer ဖြစ်သွားပြီ h က1တဲ့ကြီးမယ်ဆိုတော့ဒီမှာ1တဲ့ကြီးမယ်ဆိုတော့1မပါတော့เนาะ1တဲ့လည်းကြီးမယ်1နဲ့ညီမယ်ဆိုရင်ဒီမှာ equal လိုက်မယ်เนาะဒါရှင်းနေเนาะဒီမှာ shift greater than ရဲ့ equal ပေါက်နေတယ်ကွာသူလိုလိုပြောင်းမိသွားတယ်အဲ့ဒါဆိုရင်1ရဲ့2ရဲ့ဆိုပြီးပြလိုက်တယ်မယ်เนาะဒါလေးကိုရှင်းသွားရတော့ assume ကအဲ့လိုမျိုးလေးသုံးနေเนาะ assume နားလည်သွားပြီနားလည်ရခေါင်ကျွန်တော် fully ဆိုတော့သွားမယ်ဒီမှာ clear abc က h ကလည်းအပေါ်ကတိုင်းမယ် symbol abbreviation လုပ်မှဖြစ်တယ်ဒါလေးကိုခဏရှင်းလိုက်တာဖြစ်တယ်เนาะပို့ပြီးတော့ရှင်းလင်းလွယ်ကူမြင်အောင်လို့ဖြစ်တယ်အဲ့ဒီကမှာ3 - 7 into 8ဆိုတာကိုဒါကို equal to နဲ့ဒီမှာ equal to နဲ့လောက်လိုက်တယ် define လိုက်တယ်ပြီးရင် equal to နဲ့ define ပြီးရင်မှာ sort 8ဆိုပြီးဘာလို့ရှင်းပါလဲ sort 8လို့ယူနေ sort လို့ယူလို့မရအောင်တော့ရေးကြည့်မယ်နော် sort 8လို့ရေးကြအောင်ဒါမှ abc 8ဒီအကုန်လုံးကတန်ဖိုးမရှိဘူးတန်ဖိုးရှိပါလား a or h ကဘယ်လိုလဲနှစ်ခုဖြစ်နေနှစ်ခုဖြစ်နေရင်မရဘူးဘာလို့တော့ more than one independent variable for keyword sort ဒီ keyword နဲ့ဖြည့်ရှင်းဖို့အတွက်ဆိုရင်တဲ့ဒီမှာvariable က independent variable ရတယ်တခုတည်းပိုးနေပါတယ်လို့ပြောတယ်အဲကြောင့်ကျွန်တော်ကဘာကိုဖြည့်ရှင်းမှာလဲ a ကိုဖြည့်ရှင်းမှာလဲ h ကိုဖြည့်ရှင်းမှာလားဆိုတော့ရွေးပြရမယ်เนาะဒီမှာဆိုရင် h ကိုဖြည့်ရှင်းမယ်ဆိုပြောလိုက်တယ်အဲဆိုရင် 1-3a-7 ဆိုပြောလုပ်ပြရဖြစ်တယ်เนาะအဲခါမှာနောက်တစ်ခုတစ်ချက်ရှိသေးတယ်ဒီမှာ fully ဆိုပြ fully ကကြာဒီ equation ပြင်ကျွန်တော်ကဘလို့မှဒီဥစ္စာကိုပိုးပြီးတော့ logical ရပါသူကထပ်ပေါင်းတာဖြစ်တယ်ဒီအဖြေကို logical ရပါထပ်ပေါင်းပြီးအဖြေထုတ်ပြရပြန်တော့ fully လိုရရလွှဲထားတယ်เนาะဒီမှာ if တဲ့ a ရတာ 7-3 နဲ့မညီဘူးဆိုရင်လို့ပြောတယ် 7-3 နဲ့မညီဘူးဆိုရင်ဒါထွက်မယ်လို့ပြောတယ်သူပြောတယ်မှန်တယ်ဒီမှာじゃကျွန်တော်ရိုးရိုးရှင်းမစဉ်းစားရတယ် equation ကိုကြည့်လိုက်မယ် 3a-7 into h equal 1လို့ပြောတယ်အဲ့တော့ h ကိုလိုရင်ရှင်းတယ် h equal ဒါကြီးတော့ဒီဘက်သွားစမယ် 1/ ဆိုပြီးတော့ 3a-7 ဆိုရော dp ရနေမှာဖြစ်တယ်เนาะ dp ရနေမှာဖြစ်တယ်အဲ့လိုမဟုတ်တော့ဘူးဆိုတော့ fully နေနဲ့ယူမယ်ဆိုတော့เนาะအဲ့လိုလုပ်လို့မယ်ဆိုရင်သူကဘာပြောလို့ဆိုတော့ a ရတဲ့ 7-3 နဲ့မညီဘူးဆိုရင်တဲ့ dp ရမယ်တကယ်လို့ဒါအဲ့ဆိုတော့ s ဆိုတဲ့ဘက်က 7-3 နဲ့ညီခဲ့မယ်လို့ပြောတာပေါ့เนาะဒီမှာ if လို့ပြောတာပေါ့ဒီမှာကျတော့အဲ့ဒါရဲ့မဟုတ်တာရဲ့စန့်ကျင်မယ်ပေါ့ a ရ 7-3 နဲ့ညီခဲ့မယ်ဆိုတော့ကျွန်တော်ကြည့်လိုက်မယ် h equal 1-3a-7 เนาะအေးရတာ 7-3 ရဲ့ညီမယ်ဆိုရင်ကျွန်တော်တွက်လိုက်မယ်အေးရ 7-3 မှာ 7-3 အစားသွင်းလိုက်မှာပေါ့1 3 7-3 နဲ့မှာ 7-3-7 အားရကျွန်တော်ငယ်လေးကတင်ခဲ့ဥစားရမှာပါတယ်3 ရဲ့3နဲ့ကြီးသားမယ် 7 နဲ့7နဲ့ကြီးသားမယ်ဆိုရင် 0 ဖြစ်သွားမယ်เนาะ1ကို0နဲ့ကမှာပ
ပိုင်းကြီးက 0 ကြီးဖြစ်နေအပိုင်းကြီးက 0 ကြီးဖြစ်နေခါမှာဆိုရင်ဒီဥစ္စာက undefined undefined ဖြစ်တယ်အဲ့ဒါကိုကြောက်ဒီ solve မှာအဲ့အဲ့အရင်မပါဘူးအဖြူပဲတန်းထုတ်ပြီးတယ်အဲ့လောက်ကြည့်ဒီ logical ရဖြစ်နေတာလေသူထည့်ပြီးတော့မစဉ်းစားပြီးဘူးဒီမှာကြောက်တော့ fully မှာကြာအဲ့ logical ရပါသူထည့်စဉ်းစားပြရဖြစ်တယ်နော်အဲ့တော့ဒါလေးကိုနားလိုက်မယ်အဲ့လိုပဲဒီမှာ f of a function က 3 minus 7 အတူတူပဲဒီဥစ္စာတွေကအဲ့လိုမျိုး equal to ဖြစ်တယ်ဆိုရင်solve ဆိုပြီးတော့ဒါကို fully နဲ့ solve လုပ်ရတဲ့အခါမှာဆိုရင်လည်းအဲ့လိုပဲ 7 minus 3 ရဲ့မညီမလာဒီဖြစ်ထွက်မယ် a 7 minus 3 ရဲ့ညီပါရဆိုရင် undefined ဖြစ်ပါမယ်ဆိုတော့ပြောတယ်အဲ့ဒါကိုကျွန်တော်ကြည့်ကြည့်မယ် f of ဒီနေရာမှာ 3 လို့ထည့်ရတဲ့အခါမှာ 1 2 ထွက်တယ်အဲ့တော့ equal နဲ့တောင်းရင်အဲ့လိုမျိုးထွက်တယ် ပုံစံ polarity blue polarity ဆိုပြချင်ဖြစ်တယ်အဲ့တော့ f of 7 minus 3 f of 7 ကျွန်တော်တွေ့သွားပြီဒီမှာ f of a လို့ပြောတာကိုအဲ့ a နေရာမှာကျွန်တော်တို့ကဒီမှာ 7 minus 3 ဆိုတာထည့်ပလိုက်တယ်ထည့်ပြီးတော့ simple လို့ application နဲ့တောင်းလိုက်တဲ့အခါမှာဆိုရင် undefined လို့ဒါကြီးထွက်လာတယ်နော် အဲ့လိုပဲကျွန်တော်တို့အဲ့လိုပဲညီမကြီးနဲ့တောင်းရတဲ့အခါမှာ NaN ဆိုတော့ NaN ဆို not a number ကိန်းကနဲမဟုတ်ပါဘူး not a number ဆိုပြီးထွက်လာပြည်တယ်နော်အဲ့လိုဖြစ်တယ်နောက်တစ်ထပ်ပြောဒီမှာကြည့်လိုက်မယ်ဒီမှာထပ်ရှိသေးရတာက sin a ကိုကျွန်တော် solve လုပ်ရင် h က 0 ဖြစ်မယ်နော်အဲ့လိုပဲ cos a ကို solve လုပ်လဲဆိုရင် pi - 2 solve လုပ်တယ်ဆိုတာဘယ်လိုဖြစ်သွားမလဲ sin a ကို solve လုပ်တယ်ဆိုတာ sin h ပုံစံလိုဖြစ်မှာနော်အမှန်တရားအပြည့်ဆိုတာလိုဖြစ်မှာ sin h sin a equal 0 အဲ့ဒါကိုဒီမှာကျွန်တော် solve လုပ်လိုက်တယ်ဆိုရင်နော်အဲ့ခါမှာ h က 0 ဖြစ်တယ်ဆိုပြီးတော့တွေ့တာဖြစ်တယ်နော်အဲ့လိုပဲ cos a နော် equal 0 cos a 0 ဖြစ်တဲ့နေရာဘယ်ရဖြစ်မလဲ h က pi - 2 90 degree မှာပြောမှာပေါ့နော် pi - 2 pi - 2 ဖြစ်မယ်နော်အဲ့လိုဖြစ်မယ်အဲ့ဒါကိုရေးပြရဖြစ်တယ်နော်ဒီမှာ အဲ့တော့ကျွန်တော် fully နေလွတ်ရမယ်ဆိုရင် fully နေလွတ်ရတဲ့အခါမှာဒီလိုပုံစံလေးထွက်လာမယ် cos to tan တို့ fully နေရမယ်အဲ့လိုပုံစံထွက်လာမယ်အဲ့ဒီတော့ဒီမှာလည်းအဲ့လိုပဲ sin နဲ့ sin နဲ့ cos နဲ့တကယ်လို့ညီမယ်ဆိုရင်ဆိုပြီးတော့ solve လုပ်ပါဆိုရင်သူအပြည့်အလိုထွက်နေမယ်နော် sin နဲ့ကိုရမညီဘူးလို့လည်းမဟုတ်ဘူးညီမယ်ဆိုရင်လို့ပြောရတယ်ဒီမှာ equal to နဲ့ညီမယ်ဆိုရင်လို့ပြောရတယ်ကျင်ညာရတယ်အဲ့ဒီအခါမှာဆိုရင် fully နဲ့ဆိုရင်ဒီလိုပုံစံဖြစ်နေမယ်နော်ဖူးလေးနဲ့လိုပုံစံဖြစ်နေမယ်အမှန် tan တို့ tan နဲ့ sin နဲ့ညီမယ်ဆိုရင်ဒီလိုပုံစံဖြစ်မယ် tan နဲ့ sin တွေကိုညီမယ်ဒါပေမဲ့ fully အနေနဲ့ solve လုပ်ပါဆိုရင်ဒီလိုမျိုးဒီအရှိကြီးတွေဖြစ်နေမယ်အဲ့တော့တခုရှိရတာဒီနားလေးကိုရှင်းမှတ်ပြီးပါနော်ဒီဥစ္စာကဒီလိုပုံစံ result မဟုတ်ဘဲနဲ့ဖြစ်နေနိုင်တယ်ဘာလို့လဲဆိုတော့ဒါက Mathcad Prime 6.0 နဲ့လောက်တာဖြစ်တယ်အဲ့ဒီက နိမ့်နဲ့ 4.0 3.0 မြန်မာ 3.0 4.0 မှာဆိုရင်ဒီလို result မဟုတ်ဘဲနဲ့ result ကတိတိနေနေတူတာဖြစ်နေကောင်းဖြစ်နေနိုင်တယ်ဘာလို့လဲဆိုတော့ 6.0 မှာသူက symbolic calculation ကိုပို့ပြီးတော့ ဒီ symbolic processor ကိုပို့ပြီးတော့မြှင့်လိုက်တာဖြစ်တယ်မြှင့်တဲ့အခါမှာပို့ပြီးတော့ဒီ result ကပို့ပြီးတိကျသွားပြီးတော့ပို့ပြီးပြည့်စုံသွားတယ်လို့သူကပြောပြထားတယ်เนาะအဲ့ဒါလေးကိုတစ်ချက်ရှိပါတယ်เนาะအဲ့ဒါဆိုရင်ကျွန်တော်ဒီနေ့ပြောပြထားတဲ့ဒီ solve ကိုအသုံးပြုတဲ့အခါမှာเนาะ symbolic calculation ရတဲ့အခါမှာပို့ပြီးတော့เนาะ powerful ဖြစ်စေမယ်ပို့ပြီးတော့ အသုံးတည့်မဲ့ explicit ရယ် assume ရယ် fully ရယ်ဆိုပြီးတော့ keywords လေးတွေကိုပြောပြခဲ့တာကိုနားလည်လိမ့်မယ်လို့ထင်ပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်